sade insanlar yaşadı tayına.
ရဲ့အမျိုးသားနိုင်ငံရေးတွေအတမတော်အရှင်အမင်းပါဝင်ရေးမှာရဲ့ဒါလစားတော့ခုနမှာရောရှကန်ကြီးရှင်ကခုနမှာရောကျန်ဖို့ကိုရတဲ့ခံတတ်ပါမုံမစားဖို့ပါတီရမှာကျန်ဖို့ရင်းရောကလဲမအတည်ဒီဖာမဲကလို့ဘောဖြစ်တပါတီဖြစ်စုကအာနာရှင်ရှင်ရဲ့တော့တင်းရှင်ကမြန်မာပြည်ဒီထုတ်ရင်းရှင်ရဲ့ပေါ့ရှင်ကန်ကြီးခင်လာနီနာရှိတင်ရပတ်တူရပေါ့အယတအစိုးရဘရာဟုတ်ကြီးဒီဘရာဟုတ်ကြီးနေတယ်ရောင်းချေရောင်းချေမောင်းချေတယ်တဲ့ဒီဒီဒီအဲ့ဒါကြောင့်နာဟုတ်စွာဟောပေါ်ရတာနှစ်ထောင်ရှိအခြေခံဒီမောင်းကတာဟောချက်လွတ်တော်ရဲ့ကတာဟောပေါ်လာကြအန်ချေဖောက်လို့ဒီဖောက်စက်ဒါကြောင့်အမြဲတမ်းငံရည်ရည်လမ်းဖြစ်ဆစ်ဆက်ညီနိုင်သွားရတာအန်ချေဟောဒီပြည်တော်ဆုံးခတ်ကြတဲ့ခတ်ရဲ့ပြင်လုံးကြီးလာခတ်ပြင်လုံးစိတ်သက်ပြင်လုံးတည်းကွတ်ဒီဂါစီဖြစ်ရဲ့ရေဘူနာဒီတဲ့ကောရူဂျွမ်တက်ကောပတ်ခမဲ့ဘူနာရေဘူပစာချေစလဲချေကျတဲ့ဘူဖောက်ကျော်ကျတဲ့ဘူဖောက်ကလောလို့ချမ်းချေပြင်းနေနေမူကျတဲ့ဘူခံလို့ကျတဲ့ရင်းနေပြည်တော်ဆုံးခတ်ပြင်းနေတယ်ကွာစလဲရလာခံလို့ထောဒီမုန်ဖော်မောတဲ့ဂျူကောနာတိုင်းလိုက်တော့ကနမ်ကြည့်။ဒါမျိုးရှိရရင်နမ်စနေရဲ့နိုင်ငံရေးစစ်စစ်တဲ့ညီနိုင်မှာပါတဲ့နိုင်ငံရေးလုပ်ငန်းစဉ်ပေါ်တဲ့အန်တီဖက်သူတန်းလေးဘောရကျင်းမြူကဘာမှရှိလို့ဆိုတာညံတာဒါမျိုးရဒါမျိုးလို့ဆိုတာကကီယေကိုကီယေရရလက်ချုံဖက်ရပြစာမူဝဲလက်ချုံဖက်သူညံချီတူဘာအပြည့်အခက်ရဆိုင်ရေမဝင်တဲ့ကရာဘူးချုံချဖို့ဒါငိုတဲမလို့ဆိုတော့ဘာလေးသာဝရရင်းချင်ရေအန္တရာယ်ဆိုအန်တဖမ်းစုပန်းတူကရာဘူးပတ်ထူမာရတာငိုနာဆန်အန်တဲဆိုနုနဖာမ်ထဲအန်တဲရဲ့ချိနာမှာလိုက်စားသူကြီးကောနာချဖို့ရဲ့ချဖို့ရဲ့ရှိတာသူကတည်းကကိုရဲ့ဒါကသာသာဒါကြီးကလားအန်ဂျေမီနီမနာဘတ်ဆိုတော့ဟောတာကီယေဘိုကီယေဘိုတပ်ပြည့်တယ်ဒါကြီးညင်ချမ်းရေးပဲရာဟာရနာဆန္ဒရှိမရှိအကြောင်းပြပေးပါအဲဒါကသာသူမကလာကမင်းနာကာတယ်ဒီခပ်ကွန်တက်ကရာမဆုံးမနေဒီလဲလက်စင်အော့ဖ်ဆာဝါဘောဒေါ်ကပိုင်ပါကစလီပီချီယိုဝါပဲเออกานิยาเนี่ยคนนามก็เล็บเล็บจัดนี้ใส่คนน่ะเฮ้ได้ตํานาคนน่ะเอ๊ะได้สิออกชาวอาเป้มราตํานาริมพวกกานิบาดรอกออมมาเนี่ยได้สิมุนี่ดอกพอชวนอย่างนูญูไทยลาเนี่ยมันผัดเลี้ยผัดกันน่ะกระโดดไอ้ซอดเนี่ยอย่าเจ็บกําคุณนี่แม้มราลูกอย่างลูกน่ะที่ตํานาริมอย่ามีโอชิโกกระโดดกระโดดเนี่ยดิกถาเนี่ยစံကေယေစံကေဘုတော်ဘာယုံကြောတယ်ရဲ့အနေဆုံးတော့ကြွန်ကြမမရလိုက်ပါဘူးတိုက်ခုနမ်ရှိထောက်ထားပါဒါညကမ္ဘာကိုလို့တော့ပြန်လာတာရာဇဝဘုရားညမြို့တင်ခန်းတယ်နိုင်ငံကြီးရဲ့နိုင်ငံကြီးဒီလမ်းရဲ့ဆွေးနွေးညီလိုက်တော့ရအဖြစ်ရဲ့အဖြစ်ရပြီငါဘယ်ရဲ့အဖြစ်ခက်ရဆိုင်ရတဲ့ဘဝချောင်းကိုတော့တိုက်ဖက်နဲ့နိုင်ငံကြီးဆွေးနွေးပွဲချမ်းတာသာဝရရင်းချင်းရူခတ်တီကဒီဌာနီဌာနຫນွေပြောစီဆာလာဘုံတဘောအန်ချေချေဘောဂရေဘဆံဖာလိုက်လာတဲ့ဂျိုးဒီကမြင့်နေသွားတယ်ဒီဒီမြင့်နေသွားတဲ့ဂျိုးဘောတိုင်ကောက်ဒီကတက်ကောက်ကတက်ကောက်အဲ့ဒီကဆိုလို့နာရှိနိုင်နိုင်ရေဘောတဲ့လက်ထောက်ရှိအခြေခံဘုံဒီကတက်ခပ်လာလက်ဆက်မြင့်ပြီးစတာဘုံခပ်လာမြန်မာပြည်ကနေတော့အောင်ဆန်းစုကြည်ကိုအခါလာရင်ခပ်ပါတယ်အန်ဒီချန်ခပ်ပါတယ်အဲဒါကဘာဘာဘာတော့တာဒါကြောင့်တင်းစင်ကဘယ်ဘုံကဘာဘာတာ2008အခြေခံဥပဒေကိုလက်မခံနိုင်ကြသေးတဲ့လက်နက်အဖွဲ့အစည်းတွေရေ
ထောက်ရှက်ချေခံမှုတွေကိုလက်မခံနိုင်သေးတဲ့ပြည်တွင်းနိုင်ငံရေးအစိုးရအဖွဲ့များတဲ့ကိုယ်ရည်နဲ့ပေါ်လာတိုင်းနဲ့ထောက်ရှက်ချေခံမှုတွေနဲ့ဟောအန်ခပိုင်းခပ်လာအန်ဒီဘဲဟောဖောအညာတောက်ခုရတယ်အန်ဒီခေါ်တက်ကလမ်တက်ကလမ်တက်တဲ့ကတော့ဝါဘုံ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 တော့ဟောပါငါဒီငါစဆိုင်ပဲဘုလို့တည်းရဲ့ဘုလို့ချက်ခါလာမဲ့ချောင်းပါကခောက်ခဲကြုံခေါနာခေါပါမို့ကြောင့်ဒီဘုလို့ကန္ဓာချက်ပြီးတော့ပါအေးဒါကူရစပါတော့ပါလို့အေးဒါကူတော့အဲ့ဒါကြောင့်တော့အန်တီရောဒီနေပက်ကဒါမြောက်အဲ့ဒါကြောင့်ကွန်ပျူတာခက်ပြီးမီတီစပါတော့ပြလိုက်လားเออเนี่ยแล้วว่าแซงอีกชุเลชาชิลคอมเนี่ยชิมสุจาอันเจมุนดันติงนะเจมิเจมาอันเจกรรมการเจเชียนยามิดไดมินนาโตมาเนี่ยอันเจอ่ะอะมิวชะลามยามเจเชียนนะผัจีดูจวนมุนนาสวนเนสลามไปไปวะราภูกันเนกุกัสราภูกะสิโปสดาจึงนึกดาเนี่ยนมุกามานีเจนะคุณพ่อสลามเป็นชิคาแต่ก็นั่นจะย่องนะแต่ถ้าเราต้องวันว่าอาวะน่าน่าจะมาเจอมุงกันเจตามุงกันเจตามากรรมตามเจตามุ่งต่อชราไล่กันอันนี้ชราเสร็จทุกอย่างเจียนเจ็บชิบว่าเสร็จแต่ไม่ใช่ว่าแต่ก็เนี่ยเราสุดสามากรรมตามพ่อนาสุดสามพ่อพ่อเนี่ยอันเจคุณพ่อมีวิจิกรรมแค่ไหนดูสลามเจตามจะครบมั่งปานမုံချွာအပြည့်ဘူကာရှိကူကောနာတတ္ထာဆလမ်ဂိနီမမတာလိုက်ပါဆက်ကျက်နာသောတဲ့မြေနဲ့မောရှာသောအရေးတဲ့ကပ်ခတ်ချာတခင်တော်လားချစ်ချာနာညင်ချင်ညင်ချင်ရငါနာမောရှာသောဘုံပြင်းနာဂရိစတိမုန်တို့တာအန္တလမကပ်ကပ်သုံးမှုချစ်ကားရေကိုမိုင်နာရဲ့